ဒီ music video ဆက်ရိုက်တော့တော့ဒါအဲ့တော့လည်းအမှပဲခေါ်တာဟုတ်လားရုပ်ပြောင်းသွားတယ်လို့ထင်တယ်အဲ့တော့ကကြည့်ရတာငယ်တဲ့ပုံလေးတွေဖြစ်နေတာပေါ့နော်အခုကတော့နေချင်းချက်တဲ့ပုံစံလေးပေါ့အဲ့လိုလေးဖြစ်တာနော်အကုန်လားတယ်ဘာရောအဲ့ဆက်မေးစရာမရှိဘူးဘယ်ခေါ်မိရဆိုတာထက်အဲ့လိုပွဲတွေပေါ့ဒီခုနတစ်ခုချိန်လို့ရှိရင်တူလာမျိုးလေးလည်းရှိကျွန်တော်တို့လုံးသူအချိန်တည်းလို့တရားတော်ကန်ဆက်လာလို့နေမှာဆိုဘယ်သူကပုံနေလဲဘယ်သူကပုံရှင်းချက်တဲ့ဒီကနေ့ဘူလီနဲ့ပုံရှင်းသူပုံငယ်လဲငယ်တယ်သူကတလားပုံငယ်ဟုတ်လားပဲအွှဲသူကငယ်သူဟုတ်တယ်သူကဘယ်လိုပြောလဲကလေးစံလားဆိုတော့ဟုတ်ပါသူနေရတဲ့သူပေါ့နော်အတငယ်ချင်းပေါင်းတဲ့ကျွန်တော်တို့ shooting မှာပေါ့ပေါ့ပါကုခင်တဲ့သူနဲ့ဆိုရင်တော့သူက AC ပေါ့ပေါ့နေရပေါ့ဒါအလုပ်လုပ်တဲ့နေရာမှာတော့ဒါလူကြီးချက်ချင်းပြန်ပြတ်သွားအဲ့လိုမျိုးပေါ့သူနေရလေးနဲ့သူပေါ့နော်မင်းတို့ကြတော့တောင်းနေကြ respect နဲ့တော့စပြီးတော့ဟိုစပြီးအလုပ်တွဲလုပ်ခဲရတယ် respect နဲ့တောင်ရှိရပေါ့အဲ့တော့အမအလားမသိခေါ်တယ်ကျွန်တော်ကဘယ်လိုစိတ်မဆိုးလာအဲ့ချိန်တော့မဆိုးတော့မဆိုးပါအဲ့တော့ဟိုအေးစင်းကစပြီးတော့ဟိုအလုပ်စလုပ်တဲ့ music video လားမသိဘူးပထမဆုံး music video မှာစုံမှုလေလွန်ခဲ့တဲ့အဖနာနှစ်လောက်2019 2019နောက်ကတစ်ခေါက်ပဲရိုက်ဖူးတာပေါ့ကျွန်တော်ရဲ့ပထမဆုံးဟာတစ်ချင်းဟို music video ပေါ့နော်တော့အဲ့ဒါရိုက်ပြီးတော့ဒါထဲမှာဘာမှဘယ်လိုမျိုးအမှုပညာလုံးမရှိဘူးနော်တွဲလုပ်ဖူးတာဆိုတော့နောက်တိတ်မကြသေးဘူးပေါ့ဟုတ်တယ်နော်တိတ်မကြသေးဘူးပြန်ပြီးတော့အလုပ်လုပ်ဖြစ်တာဆိုတော့ဟုတ်တယ်။ဒါမှတရားနဲ့ကြ respect နဲ့ပဲဆက်ဆံတာ။ဟုတ်တယ်။ဒီလားအမားတို့စာခေါ်ခဲ့တဲ့ချိန်ကခိုက်တယ်လို့မှတ်မိပါ။အော်အဲ့တော့ကတော့ဒီ music video ကိုဆက်ရိုက်တော့ကတော့ဒါအဲ့တော့ကလည်းအမားပဲခေါ်တာ။ဟုတ်လား။ဟုတ်တယ်။အဲ့တော့လည်းကျွန်တော်အဲ့လိုပေါ့ကိုနဲ့တွေ့ရတဲ့သူတွေဆိုဘယ်သူမှဆိုအမားဆိုမညမပေါ့နော်။အဲ့ဒီနှစ်ခုပဲကျွန်တော်ခေါ်နေကြဆိုတော့ဟိုဘာပြောကိုကိုတဲ့ senior ကြတယ်ဆိုရင်ကျွန်တော်အမားလို့ခေါ်ရမှာ။အဲ့လိုပေါ့နော်။ဒါ respect နဲ့ဆက်ဆံပြတာဆိုတော့နောက်ပိုင်းလည်းကျွန်တော်တို့ညောက်ကအဲ့လိုလေးပဲဘာလဲဟိုဟို respect လေးတခု respect လေးတခုထားပြီးဆက်ဆံအသက်မကွာမန်းသိသွားတဲ့အချိန်တုန်းကအဲ့လိုကိုအမတို့ပြန်ခေါ်မိတာဘာအာနာပါလားအဲ့လိုတော့မရှိပါဘူးအဲ့လိုတော့မရှိပါဘူးအဲ့လိုတော့မရှိပါဘူးအခုတော့ AC ပြန်ပြောပါဦးကြောင်းမြတ်ပြပွတ်တက်လေးရအစားပေါ့အပြန်အတွဲခုံရတယ်ရောရှိကြတာတွဲခုံမိရဆိုတာထက်အဲ့လိုပွဲတွေပေါ့ဒီခုနတစ်ခုချိန်လို့ရှိရင်တူလာမျိုးလေးလည်းရှိအဲ့လိုမျိုးဆိုရင်တော့လေဟိုပါပေါ့ဒါပွဲမှာစုံချတာပေါ့လေရုပ်ရှင်ကားကတော့နှစ်ယောက်တွဲရိုက်ထားတဲ့ကားလေးလည်းရှိပေါ့မထွက်သေးရဲ့ရုပ်ရှင်လည်းရှိရဲ့ပြီးတော့ဟိုပါဟိုဘာကိုအေဂျင့်မောင်ဒီအေကိုအေးစေးရဲ့ဇက်ညွန်းပေါ့ဗာတပုတ်နိအဲ့ကားလေးလည်းရှိအဲ့ကားလေးဆိုလို့ရှိရင်သူကိုယ်တိုင်ရေးထားတာဆိုတော့ဇက်လေးကလည်းတော်တော်ထူးအင်းလေးအင်းလေးမှာကားဟုတ်တယ်သူကတော့ romance drama ပုံစံမျိုးလေးဆိုတော့အင်းလေးမှာပဲတကားလုံးအချီတီးပြီးရိုက်ထားတာဆိုတော့ဟိုထူးဆန်းနေပေါ့နော်အေးကားလေးကတော့နည်းနည်းထူးဆန်းတယ်လို့ပြောဟိုတခြားဇက်ညွန်းလည်းမဟုတ်ဘူးကိုပါပေါ့ကျွန်တော်မင်းသားကိုယ်တိုင်လည်းတည်းရေးထားတာဆိုတော့နည်းနည်းကျွန်တော်ဇာတ်လမ်းထူးဆန်းဆန်းလေးပေါ့နော်အဲအဲကားလေးတော့လေအဲကိုယ်တိုင်ရိုက်ထားရတယ်မှာသဘောကျပါဟုတ်ဟုတ်နော်2019ကစဆုံးနေတာ2019တော့လေးလေးနဲ့အခုမီလေးနဲ့ပါပါဟိုချောလာလေအဲ့လိုဟိုလည်းအဲ့ဒါဟုတ်ပါတယ်အဲ့ဒါဟုတ်ပါတယ်အဲ့မို့အဲ့ဒါဟုတ်ပိုးလှလာတယ်ဒါပေမဲ့စိတ်ထားလေးလီတိုင်းလေးပဲဟိုကမပြောင်းလဲဘူးအဲ့ဒါလေးကျွန်တော်ကျေးဇူးပါချင်းချင်းဆိုတော့အဲ့ဒါလေးကျေးဇူးတယ်လို့ဒီလေးရော2019တော့မြင်ခဲ့တဲ့ရုပ်ပြောင်းသွားတယ်သူကဟိုလေမီလီယံပြန်ပြီးတော့ဟိုအဲ့တချင်းလေးအဲ့ဆိုတော့ပူပူဆူပူပူဆူရဲ့တချင်းလေးနော်ဟုတ်ဟုတ်ချလုံးလို့အဲ့လိုမျိုးဟုတ်ဟုတ်မှတ်ပြီနော်အော်ကျွန်တော်ပထမဆုံးကချင်းဆိုတော့လေဟိုကရုပ်ပြောင်းသွားတယ်လို့ထင်တယ်အဲ့တုန်းကကြာတော့ဟိုအိုးကိုကိုတိုင်းနေနေလေးပါပဲအဲ့တုန်းကဆိုတော့ဟိုကြည့်ရတာငယ်တဲ့ပုံလေးဖြစ်နေတာပေါ့နော်ဆိုတော့အခုကတော့နေချင်းချက်တဲ့ပုံစံလေးပေါ့လူလေးကဖြစ်တာပေါ့နော်ပထမဆုံးကလည်းမေးလေးနဲ့ရိုက်ခဲ့တာအခုလည်းဒါဘာပြောဒီမှာအောင်မြင်မှုကလည်းမေးလေးနဲ့ဆိုတော့ဘယ်လိုကန်တရားကိုဘယ်လိုမျိုးလေးမြင်နေလဲကျွန်တော်တို့လုံးသူအချိန်တန်လို့တရားတော်ကန်ဆက်လာလို့ပေါ့အလုပ်တွဲလုပ်ရတာပေါ့ဟိုအဆင်ပြေတာပေါ့နော်အဲ့လိုမျိုးပြီးတော့အဲ့လိုမိမိတို့အနုပညာမောင်နှမရဲ့လည်းဒီလိုမျိုးပေါ့လှုပ်တွဲလှုပ်ရတာတောင်းနေကြအောင်စကားပြောရအစဉ်ပြေပို့ပြီးတော့အဲ့လိုစကားရည်ထဲမှာနှိမ့်လို့နိုင်လို့ရတယ်ပြီးတော့ကိုလှုပ်ချင်တာလေးတွေဆိုလို့ရှိရင်ပြောလို့ရတာပေါ့ဟိုဒီနေရာလေးတော့ဒီမှာဘယ်လိုတရုပ်ဆောင်ချင်လဲတိတ်ပြီးတော့ဟိုအများကြီးဘယ်လိုမျိုးပြောစရာမလိုဘူးပေါ့နော်အဲ့လိုမျိုးလေးရှိဟိုတူညာနေသူပေါ့နော်နမင်းသားတယောက်ဖြစ်တဲ့အတွက်ကတော့
အင်းပေါ့ဒီနားမြောင်ဖြစ်တဲ့အတွက်ကဟမ်ဖြစ်ရကဲဝါပြီအင်းပေါ့ဖြစ်တဲ့အတွက်ကဟိုဒါပြိတ္တလည်းရှိပြီးသားဆိုတော့ပြိတ္တကတော့ဟိုသူ့ညာနေသူကုံလုံးဟိုသဘောကျကြတာပေါ့လေဆိုတော့အဲ့လိုမျိုးဆိုရတဲ့ဟိုဒါကမင်းပြိတ္တကြောင့်အင်းနဲ့ကြည့်လို့ရှိနေဒါကမင်းသားကြောင့်အောင်းနေနဲ့ဒါပြည့်စုံတယ်လို့ပြောလို့ရပါတယ်ရှိပြီတော့ရှိမှာပေါ့ဟုတ်တယ်လေဟုတ်တယ်လေမို့ကိုလေတည်ရလေဘီရကတ်သွားပြီကျွန်တော်သဘောပေါက်ကိုကိုမြေပဲကျွန်တော်ပို့ပြန်ပြီးအားနာတယ်ဟောအဲ့ကိုကြည့်ကြတာမလို့လားအေးလေဒီမိုက်ကတော့မေလေးရဲ့ပေးစာဆက်ဆက်မှုရှိတယ်ညအကုန်လာတယ်ဟောရောအဲ့ဆက်မေးစာမရှိဘူးဆက်မေးစာကုန်သွားကောင်းပြီလာပါလေးလေးသူကလည်းတော့အကျဉ်းချက်တောင်းပြရတယ်ကိုရှူရင်းဆိုနေရာမှာမုတ်စားဖို့ပဲကြောက်တယ်ကျွန်တော်ပဲရှင်မုတ်စားမှလည်းဟဲ့လောက်ပါဘူးတော့ကြောက်တယ်ဒါပါတော့ကွက်ကိုအဲ့လိုမင်းလေးကနောက်ပိုင်းလည်းလို့တည့်ရပြင်ပြီးလို့ရှင်ဒီတိုင်းမကွက်ကိုနည်းနည်းတက်ချင်းလေးလုပ်ပြီးအဲ့လောက်ပဲဆိုတော့လေအဲ့လိုပြီးတော့ကိုရဲ့ဟိုဒီအလုတ်ရဲပြီးတော့မုတ်စားတာတော့ဟဲ့အဲ့လောက်ပဲတိတ်ပြီးတော့မုံချောင်းနဲ့မနိုင်ပဲပြောပြမှာမုံမုံပဲစားစားပြင်တယ်သူဝယ်လဲကျွန်တော်သူ့စီရစားကျွန်တော်ဝယ်လိုက်လဲစားမလားကြိုက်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 တော့လို့စားတယ်ထားတယ်စားပြီးပါမုံနေရတော့အလားပါကျွန်တော်တိတ်မပြောပြဘူးဟုတ်တယ်နော်ဟုတ်တယ်အနည်းဆိုမုံချောင်းမပြောပြနေရပါဘူးအေးမဟုတ်ဆိုင်ကောင်းနေဆိုင်ကောင်းနေဘာလို့ဒီရဆွဲခေါ်ပါလဲစားလို့တွေးကြပါဦးဟုတ်ရောအဲ့လိုမျိုးတော့စုံရင်တော့ဒီလိုမျိုးလေဟိုဟာပေါ့အလုံးမှစုံလို့ရှိရင်တော့လေတူတူဒီလိုဟိုမဟိုစားပြစ်တယ်ပေါ့နော်အဲ့လိုမုံနေရဘယ်လိုပြောရမလဲကိုလူတွေနဲ့ writer ဆိုတော့ကိုလူတွေနဲ့ကိုကိုနဲ့စုံတဲ့ယူတင်မျိုးတွေဆိုရင်ဒါပေါ့ပေါ်ပါပဲဖြစ်တယ်အဲ့တော့ meeting နေပါတယ်အဲ့လိုမျိုးဆိုတော့ဘာစားမလဲဘာဝယ်ရမလဲအဲ့လိုတော့ပြောဖြစ်တာပေါ့ယူတင်လာရအောင်လို့မေးလေးတစ်ခုခုချက်လာတဲ့ဟာတွေရောစားဘူးလားဟဲ့တစ်ခါမှမချက်ပါဘူးတကယ်တော့မချက်ဘူးကိုကကိုတော့အနိုင်နိုင်ယူတင်ဘာလဲကြာဟဲ့အမှုအိုင်းတော့သူချက်နိုင်ပါမလားမချက်နိုင်ဘူးโอเคဒီမှာဟုတ်ကဲ့ကျေးဇူးပဲပြန်တော့လူကတကယ်ကြောင့်လို့ဒီခါလေးပေါ့စိတ်ထိုးပြီးတော့ပေါ့ငါစားချင်တယ်ပေါ့လူတစ်ခုခုပေါ့လို့ပြောဘူးပေါ့အဲ့လိုပြောပါဘူးသူ့ရဲ့နေသူကလှုပ်ရှုပ်နေတာသူဘယ်ပြောမလဲတော့ပုံတော့အဲ့ဒါကြောင့်ကိုယ့်ကိုယ်တော့မချက်နိုင်ဘူးလို့အဲ့ဒါကြောင့်မင်းတို့ဘာဖြစ်ချက်တယ်မချမ်းတပ်ဘူးတူကြီးလားဟဲ့လို့နောက်မှပေါ့အေးစိတ်ပေါ့အေးစိတ်ကိုချက်တက်လားကျွန်တော်လားချက်သားရင်တော့ချက်တယ်တမျိုးဝေးရာမီလီယံမစားချင်မှပြေးချက်မှချက်တာကိုယ့်ကိုယ်တော့စမ်းချက်နေတော့မစမ်းချက်နေလို့တော့ကောင်းတော့မှရှူတင်ချက်လာစမ်းချက်ကြည့်မယ်အဲ့လိုဒီနေ့ပြည်တယ်လည်းများပြီးရတယ်ခန္ဓာချက်တွေလည်းပြောအားပေးရပြည်တယ်ဆိုတော့ဟုတ်ကဲ့တော့မီဟုတ်အာမင်းတို့ကိုပေါ့နော်ဒါအပေးရဲ့ချိရပြည့်သက်တည်အားလုံးရောဒီအရက်ဆက်ဆုံးအနံကုယုံတင်တဲ့ချိန်မှာအပေးကြရတယ်တကူတခါလာရောက်ပြီးတော့ဒီရက်ဆက်ဆုံးအုပ်ရှင်ကိုကြည့်ပေးကြရတယ်ဆိုတော့ပြည့်သက်တည်အားလုံးကိုကြောက်ချင်းစီတိုင်းလည်းကျေးဇူးတင်ပါတယ်အာမကြည့်ဖြစ်ပေမဲ့လည်းမင်းတို့အပေးနေပြည့်သက်တည်လည်းကျေးဇူးအများကြီးတင်ပါတယ်ဒီထက်မကလည်းအတက်နိုင်ဆုံးအမားနေအောင်ဒီတရုတ်ဆောင်ပိုင်းမှာလည်းစူးစမ်းသွားပါမယ်နောက်ကားရင်ယုံကျင်နေအပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါ